လောင်းလေဘာတော့လဲစွတ်သွားနာ ဘာလဲ တစီကပြီးကြုံလေကားက ဘာတစိကလဲဘာလားပြောနေရလဲနင်ထိုင်းချောက်ပင်သွားမယ်ဆိုတော့ငါတက်လိုက်လိုက်တာလေ အေးလေအဲ့ကြောင့်ခမက်ရှယ်တူတောင်းတာလေ ဩနင်ကလည်းထိုင်းချောက်ပင်သွားမယ်ငါလည်းထိုင်းချောက်ပင်ကျုံလို့လိုက်ထားလေ ဟုတ်လေခမက်ကျုံကလမ်းကျုံလို့တင်လာတာတော့မဟုတ်ဘူးလေခမက်ကျုံကိုပေးရမှာခမက်ပေးရမှာပဲလေတစီကတောင်းတာဘာလဲပြောတာတော့ ငါတက်လည်းနေမောင်းရမှာပဲငါမတက်လည်းနေမောင်းရမှာပဲလေ မဟုတ်ဘူးလေမောင်းတာတော့မောင်းတာဗောဗျာခမက်ဘာလူပါဝါတဲ့စကားလာပြောတာတော့မဆိုင်ဘူးလေကျုံကတစီဆွဲနေတယ်ခမက်ကျုံကအခါမလိုက်ဖို့နာမဟုတ်ဘူးလေခမက်ကိုနေကျုံနေတူတော့ခမက်ဖယ်သွားမလို့ပြောလေ ထိုင်းချောက်ပင်ရွှေပြည်သားသွားမယ်လို့ပြောတယ်လေ အေးလေ နင်ကငါမေးတော့နင်ဘယ်လိုပြောလဲ ရွှေပြည်သားထမ်းချောက်ပင်သွားမယ်ပြောတယ်လေ အေးလေအဲ့ဒါငါကြုံလို့လိုက်တယ်လေနင်ကဘာလုပ်ချင်တာလဲ ဟာရကတော့တောင်းမှာကျုံကတစီမောင်းနေတာလေ နင်တင်လာလားကားတင်လာရတာလေ အဲ့မတင်တင်တာမဆိုင်လေကားကျုပ်ကားလေကျုပ်မတင်မဲ့ကျုပ်ကားမောင်းလာကျုပ်ကားနဲ့ခမက်တင်လာတာခမက်ဒီပါလူဝိတ်တွေရှိရလေ ချိန်ကြည့်ပေါင်းတရားတော့မရှိတာ အဲ့ဒီပေါင်းတရားပေါင်းနေတယ်ကျုပ်ပြောနေမဟုတ်ဘူးလေခမက်ကျုပ်လူတွေလည်းခမက်လူပေါင်းမွားနေတော့ဘာလို့ ဘာလဲလားပြောနေနင်တော့ငါကားပြန်ပေးရအောင်မယ်နင်ကငါအဖော်တော်ရသေးတယ်လေနင်ကလာချင်းမထက်နဲ့နော်နင်ကြီးထက်ချင်းသူများသွားတဲ့ဟမ် အဲ့လိုဟေးဘာလို့ဟေးဘာလို့လူပေါင်းဝါတော့လူပေါင်းဝါတာကြီးမဟုတ်ဘူးလေငါလူပေါင်းဝါတာဟာကွာငါဒီမတဲ့နဲ့ကွာတက်သေးတုံးလိုက်တော့သူ့လက်တော့တင်နေမြတ်မတင်လားမသိဘူးစိတ်တွေညစ်ပါလေဘာလို့ဟာလည်းလာထိုးနေမသိဘူးဘာလို့များလဲလို့မှတ်တယ်ဟိုတခါအခုမိမဟိုလင်းငယ်နေဆိုရပြာခတ်သွားတယ်မလား ဟုတ်တယ်ညီလေးမမိသားပဲဟာပဲဆိုလို့ အဲ့တော့လေကျွန်တော်မခီးတဲ့ညောင်းနဲ့ပြတ်တယ်တက်နေတာ အဲ့တော့လည်းငါလည်းမင်းကိုအားနာပါတယ်ကွာ ရဒါအခုမိမဟိုနေလင်းငယ်နေဆိုတာ ဟောလင်းငယ်မနေပါဘူးငါ နေပါလေခင်ဗျလင်းငယ်သက်သွား မဟုတ်ဘူး မဟုတ်ပါဘူးအကိုရဲ့အဲ့ဒါညီမရှင်းပြ过ပြီအဲ့ညီကသူ့နဲ့ညီမနဲ့စိတ်ဆိုတော့ကျမဟိုတယ်မှာတော့အိတ်တာ အစိတ်သုံးပြီးတော့ဟိုတယ်သွားပြီ တက်သွားတယ် အဲ့ဒါတရေကြောက်လို့ဆိုပြီးတော့တငယ်ချင်းကောင်တွေခေါ်အိတ်တာလေအဲ့ဒါတော့အထင်လွဲပြီးဘူးမတိပါမတိစိတ်ဆိုးညာလေ ဟုတ်တယ်ညီလေးအကိုမိမတရေကြောက်တော့အကိုကမေ့သွားတာတရေကြောက်လို့ဆိုကောင်လေးအဖို့ခေါ်အိတ်တာလေအေးအဲ့ဒီကောင်လေးတော့အကိုကကျေးဇူးတင်နေတာဘာလို့လဲဆိုတော့အကိုမိမတရေကြောက်တော့မေ့သွားတာအထင်လွဲပြီးဆွမိတာညီလေးဟာအဲ့တော့ မဟုတ်လေဟိုတယ်မှာကောင်လေးတယောက်ခေါ်တိတ်တာအဲ့ဒါလင်းငယ်နေမှာမဟုတ် ဟိုဘယ်ရငယ်နေမှာလဲသူတရေကြောက်တော့မေ့သွားတာသူတရေကြောက်လို့အဖို့ခေါ်အိတ်တာ ဟုတ်တယ် အကိုလေအဲ့ဒီကောင်လေးတော့သေချာမာခဲ့ရသေးတယ်ညီလေးလို့နောက်တစ်ခါမြအကိုမိမအကိုနဲ့စိတ်ဆိုးပြီးဆင်းလာရင်သွားအိပ်ပေးပါအောင်လို့အကိုကြီးတောင်းပြီးတော့လက်ဖေးဘိုးပါပေးလိုက်ရသေးတယ် အော်အဲ့လိုလားအဲ့ဒီလိုကျွန်တော်အိတ်ပေးမယ်ကျွန်တော်အိတ်ပေးမယ် ဟိုဒီမဲ့ရတယ်ညီလေးအကိုမေးပြီးပြီ तू ကအဲ့ဒီကောင်လေးနဲ့မှတရေမကြောက်တာတဲ့အကိုနဲ့တော့မှတရေ